Action Aid ရဲ့အထက်ကျောက်ဆက်ယုံကအမျိုးသမီးတွေအကြမ်းဖက်ခံနေရတယ်ဆိုတော့ထုတ်ပြန်ချက်ဟာမှားယွင်းနေတယ်လို့ရခိုင်တိုင်းရင်းသားလူမျိုးရေးရာဝန်ကြီးဦးစော်ရေးမောင်ကပြောပါတယ်ဒီသတင်းကိုတော့ခိုင်ပန်းနှုပေးပို့ထားပါတယ်ရှင်ဒီသူတေသနာပြုလုပ်ချက်ပါအကြောင်းအရာတွေကိုလွှတ်တော်ကိုယ်စားလှယ်တွေအလို့သမားဝန်ကြီးဌာနကတာဝန်ရှိသူတွေအထက်ကျုပ်လုပ်ငန်းရှင်များအသင်းကတာဝန်ရှိသူတွေကိုယ်တိုင်တွားရောက်စစ်ဆေးရမှာအကြမ်းဖက်ခံရမှုတစုံတရာမတွေ့ရှိရာကြောင့်ဒီထုတ်ပြန်ချက်ဟာမှားယွင်းနေတယ်လို့ရခိုင်တိုင်းရင်းသားလူမျိုးရေးရာဝန်ကြီးကပြောဆိုလိုက်တာပါ။ကျွန်တော်ရန်ကုန်တိုင်းဒေသကြီးမှာဒီစိတ်ဝင်စေမှာအေရှန်တိကကျင်းနာဘာအကြမ်းဖက်မှုလည်းမရှိဘူး။ဘာအမှန်ကျင့်တာမှမရှိဘူးဆိုတာကိုကျွန်တော်တို့ဒီစီတွင်ကြတွင်ကြကြလေးလာစုံစမ်းစစ်ဆေးဖြစ်ပါတယ်ဒီအားဒီအတင်းမှားဖြစ်တယ်ဆိုတာကိုကျွန်တော်ကြေညာပါတယ်ဒီအကြမ်းဖက်မှုများဖြစ်နေပါတယ်ဆိုတော့သူတေသနာလုပ်အစီအခံသာလုပ်ကြကြေညာထားတာဒီအတင်းမှားဖြစ်ကြောင်းကျွန်တော်ကြေညာတယ်ဘယ်လောက်ကြေညာပါဒီစင်ခန်းစာမှာကရင်ကန်ရှင်အမျိုးသမီးတွေကိုယ်တိုင်ကပြပြထားတဲ့ခန်းစားချက်အခြေအနေတွေကိုတော့ပြောင်းလဲဖော်ပြသွားမှာမဟုတ်ဘဲတချို့မှားယွင်းနေတဲ့စကလုံးအတုံးနှုံးတွေကိုတော့ပြောင်းလဲပြင်ဆင်ပေးသွားမယ်လို့ Action Aid တာဝန်ရှိသူတူကပြောပါဗျာ။အဓိကဒီစင်ခန်းစာမှာဒီကရင်ကန်ရှင်အမျိုးသမီးတွေကိုယ်တိုင်ကပြောထားတဲ့သူတွေရှိတော့မှဒီသူတွေခန်းစားချက်နဲ့ reflection နဲ့သူတွေအခြေအနေကိုပြောတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီပြောချချက်တွေမှာအခြေခံထားတဲ့ဒီ report ရဲ့အစိတ်ပိုင်းတော်တော်များများနဲ့တော့အဓိက findings တွေကတော့မှားပါတယ်လို့အချင်းချင်းနေနဲ့ပြောခိုင်းမှုမရှိဘူးလို့ဆိုတဲ့အနေထားမျိုးတွေတော့ရှိတယ်။ဒါပေမဲ့ကျွန်တော်တို့စကလုံးအတုံးအုံတွေကိုသေးသေးမြန်မြန်စစ်စစ်လုပ်တတ်နေပါတယ်လို့ဆိုတာလေးကိုပြောပြရအောင်ရှိချင်အမျိုးသမီးဆေးရုံအလို့သမားတွေရဲ့အကြမ်းဖက်ခံရမှုအတွေ့အကြုံများကိုဘေးကင်းလုံခြုံမှုစမ်းစစ်ခြင်းဖြင့်ကြောက်ရွံ့မှုထိခိုက်လွယ်မှုကိုပိုဆိုးစေပြီးအကြမ်းဖက်မှုတို့ဥတီစေသောအ धिक အချက်များကိုတိကျသောရှုထောင့်များမှသူတေသနာပြုလုပ်ခြင်းဆိုတဲ့ခေါင်းစဉ်နဲ့အစီရင်ခံစာထုတ်ပြန်ခဲ့တာဖြစ်ပါတယ်။ဒီအစီရင်ခံစာကို Action Aid ကအင်္ဂလိပ်မြန်မာနှစ်ဘာသာနဲ့ရေးသားထားတာလည်းဖြစ်ပါတယ်ရှင်။ကျမတော့ခိုင်ပန်းနူပါ။